အဓမ္မကိုလည်းအဓမ္မဘာပဲလို့ထင်ရှားပြောပြဖို့တော့လိုတယ်။သို့သောပြောပြတဲ့အပိုင်းမှာတော့မေတ္တာ၊တရား၊ကရုဏာ၊တရား၊မုဒိတာ၊တရား၊ဥပေက္ခာ၊တရားဆိုတဲ့မြင်မစိုးတရား၄ပါးကိုလက်ကင်ထားပြီးပြောဖို့တော့လိုတယ်။ဒုနဲ့ဒုအနေယူပြီးညင်းတဲ့ပုံစံနဲ့ပြောမယ်ဆိုရင်တော့အကုသိုလ်တရားတွေတော့မတိုးပွားနိုင်ဘူးလား။တိုးပါလားမယ်နော်။ဒါကြောင့်အဓမ္မကိုအဓမ္မလို့ထင်ရှားပြပြီးဆိုလို့ရှိရင်လည်းဒီပုဂ္ဂိုလ်ကြီးဘာလို့လဲ။ဧဘဂဝေဘုခုဘုဇ္ဇနာဟိတယပฏิပန္နဘုဇ္ဇနာဒုက္ခယဘုနောသနတအထယဟိတယဒုက္ခယဒေဝမနုဿနာဝိခဝေခြေတယံတို့တေဘိခုထုယံတော်တို့တိကာဘုဇ္ဇနာဟိတယမြတ်စွာဘုရားသတ္တဝါအပေါင်းဟိအကျိုးစီးပွားရှိရန်လို့ငါဘုဇ္ဇနာဒုက္ခယမြတ်စွာဘုရားသတ္တဝါအပေါင်းဟိချမ်းသာအလို့ငါဘုနောသနတမြတ်စွာဘုရားသတ္တဝါအပေါင်းဟိဒေဝမနုဿနာနတ်လူတို့ဤအထယအကျိုးငါဟိတယအစီပါလို့ငါဒုက္ခယချမ်းသာလို့ငါပฏิပန္နာကျင့်ကြံကြောကိုပွားများအထုံနေတဲ့ပုဂ္ဂိုလ်တို့ဖြစ်ကြပါကုန်၏။ဘုရားအားလုံးအကျိုးစီးပွားရှိဖို့ချမ်းသာဒုက္ခရရှိဖို့ရန်အတွက်ကျင့်ကြံကြောကိုပွားများအထုံနေတာမြည်တယ်။ဒေစီမံဘုံသတ္တိဘိက္ခဝေဘိက္ခုပုံညာဘတ္တဝန္တိဒေစီမံတတ္တမထပင်းတိဘိက္ခဝေခြေတယံထုဒေဘိက္ခုထုံယံတော်တို့ဒီကဘုံသာပုံညာများစွာသောကမ္မကုသိုလ်ကိုလည်းပဲဘဒဝန္တိယောစီစိမ့်ထွက်စေကြလေကုန်၏ဒေသတုယံတော်တို့သည်လည်းပဲဣမံတတ္တမဣတတ္တမသုံးဖြာသာသနာတော်မြတ်ကြီးကိုထပင်တီတီတံအောင်ထားကြပါပြီကုန်၏သာသနာတော်ကြီးတီအောင်လုပ်နေတဲ့ပုံစံတွေဖြစ်တယ်ဆိုပြီးတော့ဒီလိုမြတ်စွာဘုရားဟောထားပါတယ်နော်အဲဒီဟောကြားခြင်းအတက်ဒီနေ့တရားကြီးတွေတို့မိုင်းကြီးလည်းခွန်ကြီးကအတွယူပြီးကျင့်စေခြင်းတဲ့အတက်စိတ်ဓာတ်သူကျော်ကြီးရဲ့အကြောင်းနည်းနည်းလေးအကျဉ်းချုပ်ပြီးတော့ဟောသွားမယ်စေတသူကြီးကမိစိကတန်တဇနဘုတ်မှာဒီရှိတဲ့သူတော်ကောင်းတဦးဖြစ်ပါတယ်အံဘတကရမလို့ခေါ်ဆိုအပ်တဲ့သူရဲ့ဂွေးမင်းလေးတတော်များများပေါ်နေတဲ့ဥယျာဉ်ကြီးတစ်ခုရှိပါတယ်အဲဒီဥယျာဉ်အတွင်းမှာသူကကျောင်းတကျောင်းဇေတုံကျောင်းတော်တို့ကဲ့သို့ကျောင်းတကျောင်းဆောက်ပြီးတော့ဘုရားအမှုရှိတဲ့တန်ဃာတော်အလှူဒန်းထားတယ်တန်ကြီးကကျောင်းနေဆောက်လို့လှူဒန်းပြီးတဲ့အချိန်ခါမှာနေ့စဉ်နေ့စဉ်သူ့ရဲ့အိမ်မှာလဲတန်ဃာတော်900ကိုဆွန်းဖို့အမျက်တီးထားတဲ့သူတော်ကောင်းဖြစ်ပါတယ်ဒါနဘက်ကမွေးလျော်တဲ့ဒါနဝိရဒ္ဓပုဂ္ဂိုလ်ဖြစ်သလိုတရားဘက်ကကြည့်မယ်ဆိုလို့ရှိရင်လဲအနာဂမိမဉ္ဇဏ်ဖွဉ္ဇဏ်စိတ်တည်တိုင်အောင်တရားဘာဝနာတွေကိုလက်တွေ့ကျင့်ကြံကြို့ကိုပွားများအထောက်ထားတဲ့အတွက်ဓမ္မဝိရဒ္ဓပုဂ္ဂိုလ်လည်းဖြစ်တယ်တရားမှာမွေးလျော်ပျော်ပိုက်နှိမ့်ချနေတဲ့သူတော်ကောင်းလည်းဖြစ်ပါတယ်တရားမမွေ့လျော်ပျော်ပဲနှစ်ချိတ်ယုံနေလားဆိုတော့မကသေးပါဘူးနော်ဒီပုဂ္ဂိုလ်ကသူကယဟန်တော်များနဲ့တွေ့တဲ့အချိန်ခါမှာထိုယဟန်တော်ကသူ့ကိုတရားဟောရင်သူကတရားကိုယုံသေးစွာနားယူတယ်အဲဒီယဟန်တော်ကသူ့ကိုတရားမဟုတ်ဘူးဆိုလို့ရှိရင်လည်းသူကယဟန်တော်ကိုတဖန်ပြန်ပြီးတော့တရားနဲ့ပတ်သက်တဲ့အသိဉာဏ်လေးတွေရရှိအောင်ဟောကြားပြတာပေးတယ်နာယူတဲ့အချိန်ခါမှလည်းယုံသေးစွာနာယူတယ်ဟောတဲ့အချိန်ခါမှလည်းယုံသေးစွာမေတ္တာကရုဏာရှိထားပြီးတော့ဟောကြားပြတတ်ပေးပါတယ်။ဘာဖြစ်လို့ဒီလိုဟောကြားပြတတ်ပေးနိုင်ရတယ်လဲဆိုတဲ့အကြောင်းရင်းကတော့ပဋိသင်္ဘိဒာဉာဏ်လေးပါးကိုရရှိနေတဲ့တိခ္ခာရိယသရောကောင်းဒီတဲမှာစိတ်ဓာတ်သူကျေတရားကကြီးလည်းတဦးအပါဝင်ဖြစ်ပါတယ်။ပဋိသင်္ဘိဒာဉာဏ်လေးပါးကိုရရှိတဲ့ပုဂ္ဂိုလ်ရေဆိုတာကတော့ရေပုံညာအဖြစ်အဓိကမခေါ်တဲ့အရတ္တဖို့ကိုရရှိမှပဋိသင်္ဘိဒာဉာဏ်တွေကိုရရှိကြပါတယ်။သို့သောချွင်းချက်အနေအဖြင့်အရှင်အနန္ဒကုရုမြတ်ကသောတပန်ဘုရားနဲ့ပဋိသင်္ဘိဒာဉာဏ်ကိုရရှိတဲ့အတွက်တိခ္ခပဋိသင်္ဘိဒာဉာဏ်ရတဲ့ပုဂ္ဂိုလ်ဆိုပြီးဒီလိုသတ်မှတ်ထားတယ်။အလားတူပဲဓမ္မိကဥပဒကစိတ်ဓာတ်သူကျွယ်ခုဆုံတရာအဆက်ရှိတဲ့ဒီတော်ကောင်းတွေကလည်းဓမ္မိကဥပဒကနဲ့ဒီစိတ်ဓာတ်သူကျွယ်ကြီးကတော့အနာဂါမိမဉ္ဇဏ်ဖွဉ္ဇဏ်ရရှိတဲ့အချိန်ကမှဒီပဋိသင်္ဘိဒာဉာဏ်ကိုရရှိတဲ့အတွက်သူတို့ကလည်းတိခ္ခပရိသမီရာပတ္တပုဂ္ဂိုလ်များဆိုပြီးဒီလိုသတ်မှတ်ထားတယ်။ခိုးသောတရားဥပတိကမှာအစရှိတဲ့ဒီလိုပုဂ္ဂိုလ်တွေလဲသောတပန်ဘဝဖြင့်ပရိသမီရာဉာဏ်ကိုရရှိတဲ့အတွက်တက္ခပရိသမီရာပတ္တပုဂ္ဂိုလ်များဆိုပြီးတော့ဒီလိုဝိသုဒ္ဓိမေအထက်ကရာမှာမှတ်တမ်းတင်ထားပါတယ်နော်။အဲဒီတော့တက္ခဘုံမှာတည်ရှိတဲ့ပရိသမီရာဉာဏ်ကိုရရှိတဲ့အတွက်ဝိရိကတော်ဒီနဲ့ပတ်သက်လာတဲ့အတိတို့ဉာဏ်တို့တွေကထိုပုဂ္ဂိုလ်ရဲ့တဏ္ဍာမှာတော်တော်လေးကိန်းဝနေပါတယ်။ကိန်းဝနေတဲ့အခါကျတော့ဒီတကကြီးကဘာတရားတွေအထုတ်တယ်လို့မင်းရင်တော့သူကပရိနာမိတာဉာဏ်ကိုရရုံနဲ့မကဘူးလောကီဘက်မှလည်းအဘိညာဉ်တွေမှလည်းအထိတ်လျော့ရရှိတဲ့သူတော်ကောင်းဖြစ်တဲ့အထွတ်သဖြင့်သမာပတ်ရှင်းပါလောကီဇန်သမာပတ်ရှင်းပါမှကျွမ်းကျင်လိမ္မာတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်။
ဒီလိုဒီလောကီဇာနမဘတ်ရှင်ပါဆိုတဲ့အပိုင်းနဲ့ပတ်သက်ပြီးတော့ဘုန်းကြီးဒီနေ့နည်းနည်းလေးတော့ပြောခြင်းပါတယ်ဒီဇာနမဘတ်ရှင်ပါနဲ့ပတ်သက်ပြီးတော့များသောအဖြစ်တော့တိတ်အထင်တော့မကြီးကြဘူးအထင်မကြီးပေမဲ့လို့ဘုန်းကြီးတို့ဒီစိတ်ဓာတ်တို့ကြောင့်တရားကကြီးကတော့ဤသမဘတ်တွေကိုလည်းရိုးရိုးတည်တည်ဖြင့်သူကမိဝဲခဲ့တယ်ဘာကြောင့်လဲဇေရီတော်တဆူတည်ပြီးဆိုကြပါစို့ဇေရီတော်တ
အလိုရှိတာကတော့ဇေရီတော်မှန်တယ်သို့တော်လဲဒီဇေရီတော်ဒီဆောင်ရွက်မှညံကမပါခဲ့ဘူးဆိုလို့ရှိရင်ဒီဇေရီတော်ကြီးဘယ်လို့မှဒီဆောင်လို့မရနိုင်ဘူးအဲဒီလိုဒီဆောင်လို့မရနိုင်တဲ့အတွက်ကြောင့်ညံလေးကိုတော့ဆင်ပေးရတယ်ညံဆင်ပေးပြီးတဲ့အချိန်ခါမှာဇေရီတော်ပြီးပြီဆိုလို့ရှိရင်ဒီညံကိုတော့ဘာလို့ပြီးတယ်လဲချက်သိမ်းပြစ်တယ်သို့တော်ညံနေဖြစ်ရသလားဆိုတော့ဒီလိုမဟုတ်ပါဘူးနော်
thing by Tabuya and drag Napia Mahobo. Adama Zuraga, Sulupoya, Bioni, Boy down Malovabu, so you must have got hotter. Pavilule, Napia, dear Hondi Raga, go Nubama, Pong Ubama, she did, Diago Hora, Pong Zuraga, Hobagan, Gudabuya, and drag Porchi Tadde. Hobagan Yoshi, and drag Porchi Tadde, a Yawoto to Hudabjede. Hobagan, that the one do by Yawgabi solution, defunding Nago, or Hobagan, your old Bobby, and Pongy. Amanda Jesumere Pony Sovira, Divonny go Tambi, Hobagama, Shalduan, Nibo, Lodilla, Maluro. Divonny go let the Balawamle, so Tavia, Mabe. Any day, my mess of Yaga. Neighbors so that to Mabegan Yashi at the Magansha Basura, Divonny go Hotara, the name, the Magansha Basura, the Mari go the Lebet, they may tie a melo, mess of Yahodra, the name of Balawamle, Solo Mabe, Alan Solo Chima Dale, a soap banchachi. ဒီတော့အတ္တမကိုလည်းစွန့်မှာမှာပဲဓမ္မကိုလည်းစွန့်မှာမှာပဲဒါပေမဲ့ဒီဓမ္မကိုစွန့်လို့တဲ့အပိုင်းမှာမဲခင်ရှင်ပါခြင်းစဉ်တရားလို့ခေါ်ဆိုအပ်တဲ့ဒီဓမ္မတွေကိုစနစ်တကျကြည်ညာချက်ကိုဘာမှအထုတ်နိုင်ပါမှဓမ္မကိုစွန့်လို့နိုင်တဲ့အဆင့်ထိရောက်မယ်အတ္တမကိုလည်းစွန့်လို့နိုင်တဲ့အဆင့်ထိရောက်မယ်ဒီဓမ္မအတ္တမနှစ်ခုလုံးကိုစွန့်လို့နိုင်ရင်အတွက်ဥဒေပြီးတော့ဒီစိတ်
ဒီလိုနေသမဘတ်ရှင်ဘတ်ဆိုတဲ့ယဉ်ကျေးမှုလေးတွေကဘုန်းကြီးတို့သာသနာတော်မှာတော်တော်လေးစိတ်ဝင်စားဖို့ကောင်းပါတယ်အတူတူပြည့်အခုဘုန်းကြီးတို့မဟာယာနတွေဆိုကြပါစို့ဘုန်းကြီးတို့ဖောက်တော်ရမှာမဟာယာနတွေတော်တော်များများရောက်ရှိလာကြပါတယ်ဘုန်းကြီးတို့ဘက်ကသာသနာပြုတဲ့အပိုင်းမှာလဲမိမိတို့ဓမ္မကိုလာရောက်ပြီးပညာယူနေတဲ့ပုဂ္ဂိုလ်တွေရဲ့ဆန္ဒလေးတွေကိုတချို့လက်ရောပြီးသင်ပေးရ
The yoga gadains a bago dinin jade, the yoga gadains a batamabashi bago dinin, the yoga yamazudia li bago dinin jade. The yoga anabana gamarango nichaja. Duro nichaide, duro dinin it. Lungan guile de gojoza, they may be the etching adro dina muyashi de etching adama poido, lojina, we badna bago, the pan levy sweco, be a vare. We badna bago levy sweco like the abashmadini, no major of chili, the tomat denan jamale. เดี๋ยวจะพูดจานี่แหละวิโตรีมรรคก็สัญญาဖြစ်ပါတယ်วิโตรีเมจังก็ติยุลุแลบาตาเปลี่ยนท่าได้จันทร์ษาတွေကတော်တော်များများရှိနေပါတယ်အင်္ဂလိပ်လိုဘာသာပြန်နေလဲတော်တော်များများရှိနေတာဖြစ်တော့วิโตรีเมကိုလေ့လာမှုတဲ့ပုဂ္ဂိုလ်တော်တော်ခမ်းများများရှိကြပါတယ်ဘာသာပြန်နေကိုလေ့လာပြီးတဲ့အခါဒီวิโตรีเมจังမှာလာရှိတဲ့အတိုင်းတကယ်လက်တွေ့ကျင့်ကြံကြောက်ကိုဘာများအထောက်လို့ရပါသလားဆိုပြီးတော့သူ့ဒေသနာလိုက်ပြု
တဲ့ပုဂ္ဂိုလ်ကအလုံးလုံးလို့ဘုန်းကြီးထင်ပါတယ်နော်အဲဒီတော့ဒီဝိသရိမေမှာလာတဲ့ကျင့်စဉ်တွေဒီတကယ်လက်တွေ့ကြည့်လို့ရတဲ့ကျင့်စဉ်မဟုတ်ဘူးဆိုလို့ရှိရင်တော့ဝိသရိမေကိုသင်နေတာအကျိုးရှိပါမလားမရှိနဲ့နော်တကယ်လက်တွေ့ကြည့်လို့ရပါမှဒါရင်ဒီဝိသရိမေအကျဉ်းကြီးသည်နိဗ္ဗာန်ရရှိရင်အတွက်တန်ဖိုးမပြတ်နိုင်တဲ့ယရနာရွှေအိုးကြီးနိဗ္ဗာန်ဆိုတဲ့ယရနာရွှေအိုးကြီးကိုဘယ်ပုံဘယ်ပန်းဗဏိလအဖြစ်ထုတ်ဖော်ယူရမယ်ဆိုတဲ့ညွန်ကြားနေတဲ့အညွန့်သိစာကြီးတစ်ခုဖြစ်တယ်ဆိုတာလက်ခံနိုင်မှာဖြစ်ပါတယ်နော်ဒီတော့တကယ်လက်တွေ့ကြည့်လို့မရဘူးဆိုလို့ရှိရင်တော့ဒီကျမ်းဒီတန်ဖိုးရှိပါမလားမရှိနိုင်ဘူးအဲ့တော့ဒီကျမ်းစာမှာဝိသုဒ္ဓိမေအထက်ကရာဆရာတော်ကလည်းသူကိုယ်တိုင်ကဝန်ခံထားပါတယ်မဟာဝိဟာရအကြောင်းတည်းမှာဒီရှိတော်မူခဲ့ကြတဲ့မဟာဘုရုမမထေရအဆက်ရှိတဲ့ယန္တာမထေရအဆက်ဆက်တို့ဆရာအစဉ်အဆက်တင်ကြပုစ္ဆာလာခဲ့တဲ့
ဝါဇာနာမကကိုမိញံပြုတ်ပြီးမှဒီအထကရာမရေးသားထားပါတယ်ဆိုတော့သူကတိတိကျကျဝန်ခံထားတယ်အတို့သဖြင့်ရှင်းရှင်းအထကရာဒီမှာလာရှိတဲ့နိဗ္ဗာန်ရောက်ချင်တဲ့ဉာဏ်ကကျင်ပြန်လို့နဲ့အတွက်ကျင်ပြန်တယ်ဆိုတာကတော့သုတ္တတံသုတ္တတံဒီမှာဆင်ရဆင်ရတွေကဖွင့်ဆိုထားတာဖြစ်တော့ဗိရိကသုံးမဆိုတာကအလွန်ကျေပြောနေတဲ့အတွက်ကျေပြတ်နေတဲ့အတွက်ဗိရိကသုံးမမှလာရှိတဲ့ခြင်းစဉ်တွေကိုဖွင့်ဆိုရတဲ့အထက်ကရာတွေကလည်းအလွန်ကျေပြတ်ကျေပြတ်နေတဲ့အချိန်ကကြတော့ညံ့နေတဲ့ပုဂ္ဂိုလ်တွေကဒီကျေကျေပြတ်ပြတ်လိုက်ပြီးတော့မလေးလာနိုင်ဘူးရှိခိတုံးကတော့အထူးသဖြင့်ဝိဇာဒုတ်တင်နဲ့လေ့လာရတဲ့ခင်ဖြစ်တော့ယခုလိုစာဟုတ်တင်နဲ့ခင်မိတဲ့စနစ်မဟုတ်တော့ဝိဇာဒုတ်တင်ကိုလိုက်ပြီးလေ့လာရတာကဂုခိမစာဟုတ်တင်ကိုလေ့လာရသလိုလွယ်ကူတဲ့လုပ်ငန်းခွင်တော့မဟုတ်ဘူးဆရာသမားတွေဓမ္မသင်ယူရတဲ့အပိုင်းမှာလည်းအခက်အခဲတွေများစွာရှိပါတယ်။ရှိလိုက်တဲ့အခါကျတော့နိဗ္ဗာန်ရောက်ချင်ခြင်းစဉ်ကိုအခြေအနည်းငယ်အတွင်းမှာလေ့လာခွင့်တတိနာလည်းတဲ့အစစ်အထိလေ့လာခွင့်ရဖို့ရန်မျှော်လင့်ကြတယ်။အဲဒီလိုမျှော်လင့်နေတဲ့သတော်ကောင်းတွေကတည်ပြီးတော့အရှင်မဘုရဝတ္တကိုဝိုင်းပြီးတိုက်တွန်းတဲ့အတွက်အရှင်မဘုရဝတ္တမထေရမြတ်ကဗိရိကသုံးပုံမှာလာရှိတဲ့ခြင်းစဉ်နေကိုအစည်းစင်တကြစနစ်တကြတစ်ခုပြီးတစ်ခုတစ်စင်းပြီးတစ်စင်းသူကရှင်းလင်းပြီးတော့ဖွင့်ဆိုထားတာဖြစ်တယ်။တို့ရဲ့ဖွင့်ဆိုချက်တွေကိုဒီနေ့ဒီဓမ္မသင်တန်းကျောင်းမှာတည်ရှိနေတဲ့ပုဂ္ဂိုလ်တွေလေးလာထားပြီးဖြစ်တဲ့အတွက်ပြန်ပြီးဆန်းစစ်ကြည့်မယ်ဆိုရင်ဘုရားဟောဒီနာတော်တွေကိုကိုယ်ကပြန်ဖွင့်ဆိုထားတဲ့အပိုင်းကြီးကတော်တော်ခမ်းမင်းရှိပါတယ်။ဒါကြောင့်ဝိသုယမေအထက်ကရာဆရာတော်ကလည်းဘုရားရှင်လက်ထက်တော်တဲ့ကနေပြီးတော့ဆင်းသက်လာတဲ့ရှင်းစဉ်တွေကိုအစီအစဉ်တွေကျကျမ်းစာတစ်ခုထဲမှာသူပေါင်းပြီးဖော်ပြခြင်းသာဖြစ်တယ်။သူ့ရဲ့တီထွင်ချက်တွေးခေါ်ချက်သူ့ရဲ့ကိုယ်ရဲ့ဉာဏ်မြင့်သူ့ရဲ့အတွေ့အခေါ်တွေဒီထဲမှာမပါပါဘူးမပါတဲ့အတွက်ကြောင့်ဘုန်းကြီးတို့ဘက်ကလည်းဒီဝိသုဒ္ဓိမေကျမ်းကိုရိုးရိုးတည်တည်လေးလေးဆက်ဆက်ဖြင့်ပြန်လည်ပြီးလေ့လာဖို့လိုတယ်ဝိသုဒ္ဓိမေအတ္တကရာကျမ်းမှာလာရှိတဲ့ခြင်းစဉ်တွေကိုလည်းဆက်နေတဲ့ကြာကြည့်ကြံကြုတ်ကိုပွင့်များအထုတ်ဖို့လိုပါတယ်အဲဒီလိုအထုတ်တဲ့အပိုင်းလေးတွေမှာခုနကစိတ်တသူကျဲကျောင်းတကာတို့ကတော့စံပြတ်ဖြစ်ပါတယ်ဒီတော့ဒီသမဘတ်ရှင်ဘတ်ကိုကျင့်တဲ့အပိုင်းလေးတွေမှာကန္တနှစ်ခုရှိပါတယ်ဘုန်းကြီးတို့မဟာယုံလောဝါရတုတ်တာပဲဆိုကြပါစို့အရှင်ယုံလာကမဟာယုံလောဝါဒတုတ်တံဖြစ်ပေါ်လာတဲ့အချိန်ကာလကိုလှမ်းမြောက်ပြီးကြည့်မယ်ဆိုလို့ရှိရင်အတိတ်ကပစ္စုပန်အစရှိတဲ့12မျိုးသောအခြင်းအပြင်ဒီနေ့တဲ့ဥပါဒနဲ့ခန္ဓာ၅ပါးတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးတော့ဝိပဿနာရှုနိုင်တဲ့အဆင့်ရောက်နေပြီးအင်းဒီတွေမရင်ကျက်သေးတဲ့အတွက်မညာဖုန်ညာတော့မရသေးဘူးအဲလိုမရတဲ့အချိန်ခါမှာဒီနေ့မြတ်စွာဘုရားနဲ့မျိုးတဲ့သွမ်းကံအတူကြွရင်ဘုရားရှင်ရဲ့ခန္ဓာကိုယ်ရွှေစင်းကဲ့သို့ဝင်နေတဲ့ခန္ဓာကိုယ်ကြီးမှထုတ်ထားတဲ့တန်ငန်းတွေကိုထွန်းဖောက်ပြီးတော့ရောင်ကြီးတော်တွေကထွက်နေတာကြည့်လိုက်တော့သူကစိတ်ထဲမှာအကယ်၍မြတ်စွာဘုရားသာစေကျေဝရမင်းကြီးဖြစ်ခဲ့မယ်ဆိုလို့ရှိရင်ငါလဲဘုရားရှင်ရဲ့တာကြီးယရဏပရိနာယကယရဏဖြစ်နိုင်လေရဲ့ဆိုပြီးဒီအတွေ့ခေါ်လေးတခုဝင်သွားတယ်ဝင်သွားတဲ့အတိတဲ့မြတ်စွာဘုရားကသုံးငန်ဆက်မကြွားဘဲနဲ့မတ်တရရလိုက်ပြီးနောက်ဖက်လှည့်လှည့်ပြီးတော့ရှင်အနန္ဒာကိုအတိတ်နာဂပိစုပန်အစရှိတဲ့12မျိုးသောအကျင့်ဖြင့်ဒီနေ့တဲ့ယုတ်တရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးတော့ဝိပဿနာရှုဖို့သင်ပေးလိုက်။သင်ပေးလိုက်တဲ့အခါမှာလည်းသူကိုယ်တိုင်ကဒီချင်းခါမှာရှုနိုင်တဲ့ပုဂ္ဂိုလ်ဖြစ်ခြင်းကြောင့်မြတ်စွာဘုရားကသူကဗာပြန်မေးလေ။မြတ်စွာဘုရားဒီပြီးတော့ယုတ်တရားတစ်ခုတည်းကိုရှုရမလားလို့သူကမေးလေ။ဟောယုတ်ကိုလည်းရှုရမယ်ဝေဒနာလည်းရှုရမယ်တင်ညာလည်းရှုရမယ်သင်္ခါရလည်းရှုရမယ်ဝိညာဉ်လည်းရှုရမယ်။အတိတ်နာဂပိစုပန်အစရှိတဲ့12မျိုးသောအကျင့်ဖြင့်ဒီနေ့တဲ့ဥပါဒနဲ့ခန္ဓာ၅ပါးအကုန်လုံးကိုနေဓမ္မမနေသောဟမတမိနမေသောအတ္တငါဟမဟုတ်ငါမဟုတ်ငါရဲ့အတ္တမဟုတ်လို့ရှုပါအနိစ္စလို့ရှုပါဒုက္ခလို့ရှုပါအနတ္တလို့ရှုပါဒီလိုသင်ပေးလိုက်သင်ပေးလိုက်တော့ကြောင်းပြန်သွားပြီဒီနည်းကိုတော့တေပရိဝတ္တဓမ္မဒေသနာနည်းဆိုပြီးတော့အထက်ကရာမြတ်ကမှတ်တမ်းတင်ထားပါတယ်အနတ္တလက္ခဏာတုတ်တမလာရှိတဲ့ရှုွက်အတိုင်းဖြစ်ပါတယ်ထိုရှုွက်ကိုရှင်အနန္ဒဂရမြတ်ကရှုတတ်နေတာဖြစ်တော့သုံးငန်းဆက်မကြွတော့ဘဲနဲ့ကြောင်းပြန်ပြီးတော့တရားထိုင်တယ်နောက်ဆုံးပိတ်မှာကြွလာတော်မူတဲ့ရှင်သန္တိဘုရားကိုရောင်မြတ်ကြီးကရှင်ရာဟုလာမထေမြတရားနှလုံးသွင်းနေတဲ့ပုံကိုကြည့်ပြီးတော့အာနာပါနကမ္မဋ္ဌာန်းကိုစီးပြန်ဖို့ရအတွက်ရှင်ရာဟုလာကိုပြောသွားတယ်။ဘုရားရှင်က12မျိုးသောအချင်းအဖြစ်ဒီနေ့တဲ့ဥပါဒနဲ့ခန္ဓာ၅ပါးကိုလက္ခဏာရေးသုံးတန်းတင်ပြီးတော့ဝိပဿနာရှုဖို့သင်ပေးတယ်။ရှင်သန္တိဘုရားကိုရောင်မြတ်ကြီးကဥပေက္ခဆရာဖြစ်တော့အာနာပါနကမ္မဋ္ဌာန်းကိုစီးပြန်ဖို့ရအတွက်ထိုင်နေတဲ့အရိယာပုဂ္ဂိုလ်ကြည့်လိုက်တော့ဒီအရိယာပုဂ္ဂိုလ်ကသိငြိမ်သက်နေတဲ့အတွက်အာနာပါနကမ္မထာနာသိကောင်းမှပဲဆိုပြီးတော့အာနာပါနကမ္မထာကိုရှုဖို့ရအတွက်ရှင်သာရိပုတ္တရကရှင်သာရိပုတ္တရမထေရမြတ်ကမှာကြပြီးတော့ဆက်သွားတယ်။သွားလိုက်တော့ညနေကျန်အခါရောက်ပြီညနေကျန်အခါကျတော့မြတ်စွာဘုရားက
Yes, I had a chink and let it see out of the action at Dagamatan, a Jenny, but Liz and Nagota Dagamatani hobby. She out of Matina got Dora Gale. She not able to go on Yadiga. Anna Banagamatango, I do when I do, Major Dora, Pedro. She out with the loaded Pogo got Gulu, Major Dora, the Gadakugo, the web she needed. Now get to the Bogoga, now you move, Machibu, not a move, Machibu, so Madabu. ဒါပေမဲ့ဒီအာနာပါနာကမ္မထံကိုဘယ်ပုံဘယ်ပန်းပဏိလအဖြစ်ပေါ်မြရမလဲငါနားမလဲသေးဘူးဒါကြောင့်မြတ်စွာဘုရားတန်ချင်းကပြီးတော့ငါမေးမယ်ဆိုတဲ့ရည်ရွယ်ချက်ဖြစ်ဖြစ်ရှင်တန်ချင်းကပြီးမေးတယ်မေးလိုက်တဲ့ချင်းကမှလည်းဘုရားရှင်ကအာနာပါနာကမ္မထံကိုနောက်မှထားဟောပြတယ်ပထမဒါကမ္မထံအကျယ်နည်းဖြင့်ဟောပြလိုက်ဘာဖြစ်လို့ဟောပြရတယ်လဲလို့မေးရင်လဲခန္ဓာကိုယ်ရူပကာယယုတ်တရားအပ
ဒီယုံကြည်ရပေါ်မှာတွေ့တမေမောနေတဲ့ဒီတဏမာနအစရှိတဲ့ကိလေသာတွေပြင်းပြယုံသိမ့်ခြုံငိမ့်သွားအောင်ဓကမထအကျေရှုပွားဤတွေကိုမြတ်စွာဘုရားကဟောပြီးတော့မူခြင်းဖြစ်တယ်ဆိုပြီးရှင်းထားတယ်။ရှင်ရဟုလာကိုရောမြတ်မူလလျှောက်ထားတောင်းပန်ထားတဲ့အတိုင်းအာနာပါနကမထရှုွက်တွေကိုလည်းဟောပြီးပါတယ်။ဒါဘုန်းကြီးဘာပြောနေတာလဲဆိုတော့ဆိုလိုတာကတော့သမထနဲ့ဝိပဿနာသာသနာတော်မှာအပြန်အလှန်ကျေးဇူးပြုနေတဲ့တရားတွေဖြစ်တယ်ဆိုတာသဘောပေါက်စေချင်လို့ပါ။သမာဘတ်တွေကိုအမိပြုပြီးဇန်သမာတိဇန်သမာဘတ်ကိုအမိပြုပြီးတော့ဝိပဿနာကိုရတာမှန်တယ်။ဒါပေမဲ့ဇန်သမာဘတ်ကိုအချိန်ခံပြီးဝိပဿနာကိုတော့လဲဝိပဿနာဉာဏ်ကြီးကရင့်ကျက်လာပြီဆိုရင်အချင်းဒီဝိပဿနာဉာဏ်ကြီးကလည်းဒီဇန်သမာဘတ်တွေကိုခိုင်ခန့်အောင်ပြန်လည်ပြီးတော့ကျေးဇူးပြုပေးတယ်။ဘုရားလုံးတော်တော်စင်အချင်းခါတုန်းကအာထုကဲ့ဘုံနဲ့ပတ်သက်ပြီးတော့မူလပါဏာတအထကရမဒီအကြောင်းအရာကိုဖွင့်ဆိုထားပါတယ်။ဥပမာလေးကဘာနဲ့တူသေးလို့မင်းရင်ရေထဲရောက်သွားပြီဆိုလို့ရှိရင်ဂုံးပေါ်မှာလှဲပေါ်မှာတင်လာတဲ့ပစ္စည်းဝတ္ထုတွေရေထဲရောက်တဲ့အခါဘယ်ပေါ်ပြောင်းတင်ရလဲ။လှေပေါ်ကိုပြောင်းတင်ရတယ်။အဲဒီဂုံးပေါ်မှာရှိနေတဲ့ဒီလှဲကိုဟိုဘက်ကန်ကုကျင်နေနွားတွေလည်းဟိုဘက်ကန်ကုကျင်နေဆိုလို့ရှိရင်တော့ဘာလို့ရလဲ။လှေပေါ်ကိုပြောင်းတင်ရလေပေါ်ပြောင်းတင်ပြီးတော့မှဟိုဘက်ကန်ကူးတယ်။အလားတူဟိုဘက်ကန်ဆိုတဲ့ဂုံးပေါ်ရောက်သွားပြီဆိုလို့ရှိရင်လေပေါ်မှာရှိတဲ့ပစ္စည်းတွေကိုဟိုဘက်ဂုံးပေါ်မှာဆက်ပြီးသွားကျင်တယ်ဆိုလို့ရှိရင်တော့ဘယ်တခါပြောင်းရပြန်လဲ။လေပေါ်ကိုပြောင်းပြီးတင်ရပြန်တယ်။အဲ့ဒီပုံစံအတိုင်းပဲတဲ့။တမဘတ်ကိုအမိပြုတ်ပြီးတော့ဇန်တမဘတ်တွေကိုအမိပြုတ်ပြီးမှန်ကန်နေတဲ့ဝိပဿနာဉာဏ်နဲ့သင်္ချာဖြစ်တာမှန်တယ်။ဒါပြည့်နဲ့ဝိပဿနာဉာဏ်တွေကရင့်ကျက်လာပြီဆိုလို့ရှိရင်လည်းဒီဇန်တမဘတ်တွေကိုခိုင်ခန့်အောင်ပြန်လည်စောင့်ရှောက်ပေးတယ်။ဒါကြောင့်ဝိပဿနာနဲ့ဇန်တမဘတ်တွေဒီအပြန်အလှန်တစ်ခုနဲ့တစ်ခုကျေစုပြုနေတဲ့တရားတွေဖြစ်တယ်ဆိုပြီးတော့မူလပါဏာတအထကရမအတိအကျဖွင့်ထားပါအဲဒါကြောင့်မံကန်နေတဲ့ဝိပဿနာဉာဏ်ဖြစ်ရဲ့အတွက်ဒီဇန်သမာတိလေးတွေကမလိုဘူးလားလိုအပ်တယ်လိုအပ်တယ်ဆိုတာနဲ့ပတ်သက်ပြီးဒီထဲတရားအထုတ်မှုတွေတော်တော်ကောင်းနေလေတော်တော်များများရှိနေမယ်လို့ဘုန်းကြီးမျှော်လင့်ပါတယ်ဘုန်းကြီးတို့ဘုရားဆိုလိုနေတဲ့ရုပ်တွေကကလတ်ခေါ်တဲ့အမှုန်လေးတွေအနေနဲ့ဖြစ်တော့ဒီကလတ်အမှုန်လေးတွေသည်ဒီနေ့အဲ့တွင်လို့ခေါ်ဆိုအပ်တဲ့ပရမဏုမျိုးတဲ့အစာဘုံများစွာတေကောင်းသိလိမ့်မယ်လို့ယူဆရပါတယ်။အဲ့ဒီအမှုန်တွေဒီရုပ်မဟုတ်သေးဘူးရုပ်တို့ရဲ့အသေးဆုံးအဖွဲ့အစည်းတစ်ခုသာဖြစ်တယ်ဒါကိုကလတ်လို့ခေါ်ပါတယ်။အဲ့ဒီရုပ်ကလတ်ကလေးတွေကပေါ်ပြီးတာနဲ့ချက်ချင်းပြောက်တယ်။ပေါ်ပြီးချက်ချင်းပြောက်တဲ့အချိန်ကာလဒီဘလောက်ကြာတယ်ဆိုတာအတိအကျတိုင်တာလို့မရတော့လည်းပဲ။ဉာဏ်စီတမိလျှားတွေပြတစ်ဆက်ကလို့ခေါ်ဆိုအပ်တဲ့အချိန်ကာလကိုအချိန်ကလေးပေါင်းများစွာပုံဝတ်မယ်ဆိုတာကတော့ခံမလို့ရနိုင်တဲ့သဘောရှိ။ဒါလို့လေလေမြန်မြန်ဖြစ်ပေါ်တော့တဲ့ဒီကလတ်တစ်ခုအတွင်းမှာကလတ်တစ်ခုတစ်ခုမှာပထဝီယာဘောတိသောဝါယောအဆက်ရှိတဲ့ဓာကြီးလေးပါးကိုမြင်အောင်ရှုဖို့ဒီမဟာယောလောဘရသုတ်တံအဆက်ရှိတဲ့ထထသုတ်တံဒီမှာဘုရားရှင်ကိုရတော်ရင်ကအတိအကျဟောထားတယ်။ဟောထားလိုက်တဲ့အချိန်ကကြတော့ယောဂဝဆရာပုဂ္ဂိုလ်ကဒီယုတ်ကလတ်ကိုမြင်ယုတ်ကလတ်တစ်ခုတစ်ခုအတွင်းမှာတည်ရှိနေတဲ့ပထဝီယာဘောတိသောဝါယောအဆက်ရှိတဲ့ဒီဓာကြီးလေးပါးကိုဟုတ်တိုင်းမှန်စွာသိရအတွက်ဘာလို့တဲ့သမာဓိဆိုတဲ့လက်နဲ့ကောင်းတစ်ခုလိုပါတယ်။ဒါကြောင့်သမာဓိဘိက္ခဝေဘာဝေဒသမာဟိတောဘိက္ခဝေဘိက္ခုယထာဘုဒ္ဓံပသနာတိဘိက္ခဝေခြေတယံတောသမာဓိသမာဓိကိုဘာဝေဒပွားများကြကုန်လော။သမာဟိတောသမာဓိရှိတဲ့ပုဂ္ဂိုလ်သည်ယထာဘုဒ္ဓံမဟုတ်မပြဟုတ်တိုင်းမှန်စွာပသနာတိကိုကွယ်ပြပြတိ၏။ခြေတယံတောသမာဓိကိုထူထောင်ကြ။သမာဓိရှိနေတဲ့ယဟန္တာသည်မဟုတ်မပြဟုတ်တိုင်းမှန်စွာကိုကွယ်ပြပြတိပါれ။ဘာ၏ကိုတိလဲ။ယောဂရဏတိညာသင်္ခါရဝိညာဉ်ခေါ်တဲ့ခန္ဓာ၅ပါးကိုဟုတ်တိုင်းမှန်စွာသိမယ်။အဝိဇ္ဇာဒနာဥပါဒ္ဒသင်္ခါရကံအစရှိတဲ့အကြောင်းတရားတွေထင်ရှားဖြစ်ခြင်းကြောင့်အကျိုးခန္ဓာ၅ပါးထင်ရှားဖြစ်ပုံကိုသိမယ်။အဝိဇ္ဇာဒနာဥပါဒ္ဒသင်္ခါရကံအစရှိတဲ့အကြောင်းတရားတွေချုပ်ငြင်းခြင်းကြောင့်အကျိုးခန္ဓာ၅ပါးတို့ချုပ်ငြင်းသွားတာလည်းဟုတ်တိုင်းမှန်စွာသိမယ်။
ကြောင်းကျိုးနှစ်ရလုံးတို့ရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောတွေကိုလည်းဟုတ်တိုင်းမှန်စွာသိမယ်။ဒီလိုဟုတ်တိုင်းမှန်စွာသိရင်အတွက်သင်္ချေသားတို့သင်္ချေသမီးတို့တမာတိကိုထူထောင်ကြပါဒီလိုမြတ်စွာဘုရားတိုက်တွန်းထားတယ်။အဲဒါကြောင့်ဘုရားရှင်ဟောနေတဲ့ဒီယုတ်ဘုရားရှင်ဟောနေတဲ့ဒီနန္ဒရတေကတမာတိရှိမှသိနိုင်တဲ့အတွက်တမာတိတစ်ခုကိုတော့ထူထောင်ဖို့မလိုဘူးလား။လိုအပ်တယ်။အကယ်၍မိမိတို့ကတရားအထုတ်ဖို့တဲ့ဒီယုတ်ဒီနံကိုမမြင်ဘူးဆိုလို့ရှိရင်တမာတိထူထောင်ရမယ်ဆိုတဲ့ဘုရားဟောဒေသနာတော်တစ်ခုကိုတော့ပြန်ပြီးဥထိရွယ်ပန်းစင်ဖို့တော့မလိုဘူးလားလိုအပ်နေတယ်နော်အဲဒီတော့တမာတိထူထောင်တဲ့အပိုင်းမှာကပ္ပဏ40ကြိုက်လို့ထူထောင်နိုင်ပါတယ်များသောအဖြစ်တော့ယောဂီတော်များများကိုဘုန်းကြီးသုတေသနပြုပြီးပြုလို့ရတဲ့အပိုင်းပေါ့လေဒါတော့ဘုန်းကြီးသုတေသနပြုလို့ရတဲ့အပိုင်းသာပြောတာပါနော်အောင်မြင်မှုကတော့များသောအဖြစ်တော့အာနာပါနကမ္မထာနဲ့အောင်မြင်သွားတဲ့ပုဂ္ဂိုလ်လည်းရှိတယ်ဒါကမထအကျဉ်းနည်းနဲ့အောင်မြင်သွားတဲ့ပုဂ္ဂိုလ်လည်းရှိကြပါရဲ့ဒါကမထနဲ့ပဲဖြစ်စီအာနာပါနကမ္မထနဲ့ပဲဖြစ်စီတမာတိတစ်ခုကိုပေါ့အောင်မြင်သွားပြီဆိုရင်ပေါ့အဲ့ဒီအချိန်ခါမှာဘယ်ကမထပြောင်းညင်တယ်လဲပြောင်းညင်တဲ့ကမထပြောင်းလွယ်သွားတယ်အကယ်၍အဲ့ဒီလိုမဟုတ်ဘဲနဲ့စတဲ့ကဥမာကတိုင်းတွေကိုလေ့ကျင့်နေတယ်လေ့ကျင့်နေတဲ့ပုဂ္ဂိုလ်တွေတော်တော်များများလည်းတွေ့ပူပါရဲ့အောင်မြင်မှုရတဲ့ပုဂ္ဂိုလ်လည်းရှိတယ်တော့ရှိပါတယ်လုံးလုံးမရှိဘူးတော့မဆုံးလို့ဒါပေမဲ့များသောဖြင့်အောင်မြင်မှုရတဲ့ပုဂ္ဂိုလ်အရေးအတွက်နည်းတယ်အာနာပါနနဲ့ပဲဖြစ်စေသို့မဟုတ်ဓကမထနဲ့ပဲဖြစ်စေသမာဓိကိုခိုင်ခံ့ခံ့ထူထောင်လို့အောင်မြင်မှုရရှိပြီးတဲ့အချိန်ခါကျတော့မှဒီကတိုင်းတွေကိုပြောင်းပြီးအထုတ်မယ်ဆိုရင်တော့လုံးလုံးကိုယ်ကိုချောချောမောမောနဲ့အောင်မြင်မှုရတဲ့ပုဂ္ဂိုလ်ကရခိုင်နှုန်းပြည့်လောက်ရှိပါတယ်အဲဒါကြောင့်များသောအဖြစ်တော့ဘုန်းကြီးတို့အာနာပါနကိုအရင်များသောအဖြစ်တော့သင်ပေးပါတယ်နော်အာနာပါနကတော့ကြားဘူးတဲ့ပုဂ္ဂိုလ်တွေလည်းများကြပါတယ်အထုပ်ဘူးတဲ့ပုဂ္ဂိုလ်တွေလည်းများကြတဲ့အတွက်လွယ်လဲလွယ်တဲ့ကမ္မထံတစ်ခုတော့ဖြစ်တယ်လွယ်တယ်ဆိုတာကအထုပ်ဖို့လွယ်ကူတော်လဲတမာတိဖြစ်ဖို့ကြတော့ခက်ခဲပါတယ်နော်ဒီတော့အာနာပါနကဝင်လေထွက်လေထိမှုထင်ရှားတဲ့နာသီပြသို့မဟုတ်အထက်ဒုက္ခမှာစိတ်ဆက်ပြီးတော့ဝင်လေထွက်လေကိုပထမသိအောင်ကြိုးစားရတယ်ကြိုးစားတဲ့အပိုင်းလေးမှာစိတ်ဓာတ်တွေကမငြိမ်မသက်ရင်တော့အထက်ကရာကြီးများကရေတွက်တဲ့နည်းလေးအသုံးပြုပါဆိုပြီးတော့နှီးပေးထားတယ်အဲ့တော့ဒီရေတွက်တဲ့နေ့အထက်ကရာမှာတတ်မှတ်ပြတဲ့အတိုင်းတက်ကနေ30အထိကြိုက်တဲ့နေရာမှာရပ်တန့်ပြီးတော့ရေတွက်နိုင်ပါတယ်ရေတွက်တဲ့နေ့ဖြင့်စိတ်ကငြိမ်သွားပြီဆိုတဲ့အခါကျတော့မှဒီဝင်လေထွက်လေကအသက်ရှူနှင်းရင်လည်းနှေးတဲ့အတိုင်းအစာဆုံးအကုန်လုံးသိအောင်အသက်ရှူမြန်လဲမြန်တဲ့အတိုင်းအစာဆုံးအကုန်လုံးသိအောင်ရှူရအသက်ရှူနှေးတာကိုတော့ရှည်တယ်အသက်ရှူမြန်တာကိုတော့တိုးတယ်ခေါ်ပါတယ်အသက်ရှူနှင်းရင်လည်းအစာဆုံးအကုန်လုံးသိတယ်ဆိုတာကလည်းဝင်လေထွက်လေထိနေတဲ့နှာသီးပြတ်သို့မဟုတ်အထက်နှုတ်ခမ်းမှသာသိဖို့ဘုန်းတော်ရည်လည်းအမျိုးမျိုးပေါ်တတ်တယ်။များသောအဖြစ်နမိတ်ကဝေးကွာနေခဲ့မယ်ဆိုရင်တော့သမာဓိမခိုင်ခန့်တဲ့သဘောရှိတယ်။ဘာကြောင့်လဲ။ဒီအာနာပါနကမ္မထာမှာအရေးအကြီးဆုံးဖြစ်တဲ့စည်းကမ်းတစ်ခုကတော့ဖုဒ္ဓဖုဒ္ဓောကတိပဏ္ဏတတိယထပိတ္တဝဘာဝန္တတေဝဘာဝနာတံပိစတိ။ဝေလေထက်လေဖြစ်တည်သွားတဲ့နေရာမှာတတိကိုကပ်ပြီးရှုမှအာနာပါနတတိသမာဓိဘာဝနာဟာပြည့်စည်ပြည့်စုံနိုင်တယ်လို့ဒီလိုအထက်ကရကသတ်မှတ်ပေးထားတယ်။အဲ့ဒီသမထေအယဝေလေထွက်လေထိမှုထင်ရှားတဲ့နေရာလေးမှာသာဘာဝနာစိတ်ကိုညီမဆွာကပ်ပြီးတည်နေအောင်ကြိုးစားရပါတယ်။အဲ့ဒီလိုကြိုးစားရင်းဖြင့်နမိတ်တွေကပေါ်လာပြီဆိုလို့ရှိရင်တော့ထိုနမိတ်တွေများသောအဖြစ်တော့အဖြူပေါ်တတ်ပါတယ်နော်။စင်စဲပုံဒရန်လို့ပေါ်လာရင်တော့ထိုနမိတ်ကစင်စဲပုံဒရန်ကဲ့သို့သာပေါ်လာမယ်ဆိုရင်ထိုပုဂ္ဂိုလ်ဒီတမားကြီးတော်တော်လေးထက်မြက်တဲ့ပုဂ္ဂိုလ်ဖြစ်ပါတယ်။နမိတ်ပေါ်လာပြီဆိုရင်နမိတ်ပေါ်ဆက်မှာမခိုင်ခန့်တဲ့အတွက်လေးမှာသာစိတ်ကကတ်ထားရတယ်။အဲ့ဒီလိုကတ်ထားရင်မတက်ကတော့နမိတ်ကခိုင်းသွားပြီနမိတ်နဲ့လင်းနဲ့တသားတည်းဖြစ်သွားပြီဆိုလို့ရှိရင်တော့နမိတ်မှပြောင်းပြီးစိတ်ကအလိုလိုကတ်သွားတတ်ပါတယ်ကတ်သွားရင်လည်းမခွာနဲ့မကတ်သေးဘူးဆိုလို့ရှိရင်လည်းနမိတ်ကခိုင်းနေပြီဆိုလို့ရှိရင်တော့နမိတ်ကိုပြောင်းပြီးစိုက်ကြည့်ပါနမိတ်မှစိတ်ကိုကတ်ထားကြည့်ပါဘာဝနာစိတ်ကနမိတ်ထဲမှာတဏှာကြီးနေလိုက်စက်နေဖြစ်ညီမဆွာကတ်ပြီးတည်နေပြီးနစ်မြုပ်သွားပြီဆိုရင်တော့နမိတ်လည်းကြည်လင်တောက်ပါလာပြီတမာရီကလည်းတဏှာကြီးနေလိုက်စက်နေဖြစ်ခိုင်းကလာပြီဆိုလို့ရှိရင်တော့ထိုချင်းကမှကြည်လင်တောက်ပါနေတဲ့ဒီအလေးရောင်လေးကဝန်ကျင်ပတ်ချရသမိနာမှာပြန့်ပြီးနေပါလိမ့်မယ်။တမာတိစွန့်ရင်နဲ့ဉဏ်စွန့်ရင်တို့အပေါ်မူတည်ပြီးတော့အယောင်အလင်းကအကောင်းတဲ့ပုဂ္ဂိုလ်လည်းတော်အကောင်းတယ်။အယောင်အလင်းအကောင်းပုံချင်းကတော့ဒုနဲ့ဒုမတူတဲ့သဘောတော့ရှိတယ်။တမာတိနဲ့ဉဏ်တို့ရဲ့ထက်မြက်မှုအပေါ်မှာမူတည်ပြီးတော့ပို့ပြီးအကောင်းတဲ့ပုဂ္ဂိုလ်နည်းနည်းညော့ပြီးအကောင်းတဲ့ပုဂ္ဂိုလ်စသည်ဖြင့်ဒီလိုတော့ကွဲတတ်တယ်။အဲ့ဒီလေးအောင်ကြီးနဲ့အကောင်းနေတဲ့အချိန်ကမှဥဒ္ဓတို့မနောဒွါရလို့ခေါ်ဆိုအပ်တဲ့ဟရိယဝုဒ္ဓနှလုံးအင်အတွင်းမှာတည်ရှိနေတဲ့သွေးကိုအမြင်ပြုတ်ပြီးဟရိယဝုဒ္ဓယုတ်ဟရိဟဓတကကလတ္တိများစွာရှိပါတယ်။အဲဒီဟရိယဓတကကလတ္တိတဲ့ကဟရိယယုတ်ကိုမိတွေ့ပြီးတော့ဘဝင်အင်းရှင်မနောအကြည်တက်ကလေးဖြစ်နေတယ်။မနောဒွါရလို့ခေါ်ပါတယ်။အဲဒီမနောဒွါရကိုမြောင်လှန့်သိသိလိုက်ရင်ဒီမနောဒွါရဆိုတဲ့မှန်တဲ့မှာကောနကဂျီလင်တော့ပတ်နေတဲ့အာနာပါနပရိဘာကနမိတ်ကလာပြီးထင်းပြီဆိုရင်တော့
ဆိုခြင်းကမှာဝိနည်းဝိဇာရပိဋိဒုက္ခဧကခရာခေါ်တဲ့ဇိင်္ဂငါးပါးကိုလှမ်းပြီးဆင်းခြင်းမဲ့ဆိုဆင်းခြင်းလို့တော့ရတယ်။သို့သောအာရိကမိကပုဂ္ဂိုလ်စအတုဇပုဂ္ဂိုလ်တွေကဆင်းခြင်းမှုနည်းပါစေ၊ဇံဝင်စားမှုများပါစေဆိုပြီးတော့ဒီလိုအထက်ကရာကသတ်မှတ်ပေးထားပါတယ်။ဇိင်္ဂတွေကိုဆင်းခြင်းဇိင်္ဂတွေကသိတ်ထင်ရှားလာတဲ့အခါဒီဇံတွေလျှော့ချသွားတတ်တယ်။ဒါကြောင့်အတုဇပုဂ္ဂိုလ်ကတမာတိကိုခိုင်ခံ့ရင်းအတွက်ရှေ့ရှုနေတာဖြစ်တော့ဇံဝင်စားမှုကိုများများပြုလုပ်ပါ။ဇိုင်းကဆင်းခြင်းမှုတွေကိုညော့နေပါစေဆိုပြီးဒီလိုသတ်မှတ်ပေးထားတယ်။အဲဒီသတ်မှတ်ချက်အတိုင်းကျိုးစားသွားခဲ့မယ်ဆိုလို့ရှိရင်တော့ပရမဇန်တမာတိဒုတိယဇန်တမာတိတတိယဇန်တမာတိသရုတ်ဇန်တမာတိတွေအထိပေါက်နိုင်ပါတယ်။ဒီတမာတိကိုအခြေခံလိုက်တဲ့အခါသရုတ်ဇန်တမာတိလောက်အထိပေါက်သွားပြီဆိုရင်တော့အားကောင်းတဲ့မှတ်ကြောက်တစ်ခုသို့မဟုတ်ရှင်းရှားတဲ့မှတ်ကြောက်တစ်ခုကတော့အသက်မရှူခြင်းပဲဖြစ်ပါတယ်နော်။သရုဒ္ဓဇံမှာတဏှာတဏှာစသည်ဖြင့်နေနေတဲ့ပုဂ္ဂိုလ်ကများသောအဖြစ်ဒုချင်းခံမှာအာနာပါနခြုံငိမ့်နေပါတယ်အသက်မရှူဘူးသို့တော့ငါအသက်ရှူနေတယ်မရှူနေတယ်လို့ခဏခဏပြန်ဆန်းစစ်ရင်တော့ဆန်းစစ်တဲ့စိတ်ကဇံစိတ်မဟုတ်ဘူးကာမဝဋ္ဌရစိတ်ဖြစ်တော့ဒီကာမဝဋ္ဌရစိတ်ကဝင်လေထွက်လေကိုဖြစ်စေနိုင်တဲ့စွမ်းအားရှိနေတယ်ဒါကြောင့်ပြန်ခဏခဏဆင်ခြင်နေတော့ဒီဝင်လေထွက်လေကိုတိမ်တိမ်မှုမှုလေးပြန်တွေ့နေတတ်ပါတယ်ဒါကြောင့်ခဏခဏမဆင်ခြင်နဲ့အနည်းဆုံးတဏှိဏိစသည်ဖြင့်ဉာဏ်ဝဇ္ဇာဒီသရုတ်တာသမာဓိမှာကပ်ပြီးတည်အောင်ကြိုးစားနိုင်တဲ့အချိန်ကကြတော့မှထိုသမတ်ထပြီးတော့နည်းနည်းလောက်ဆင်ခြင်ကြည့်ရင်တော့သဘောပေါက်တတ်ပါရဲ့အဲဒီလိုသရုတ်တာသမာဓိလောက်ပေါက်သွားပြီဆိုလို့ရှိရင်တော့ထိုပုဂ္ဂိုလ်ကဘာဖြစ်တယ်လဲလေးအောင်ကြီးတွေကခိုင်လာပြီဖြစ်တဲ့အတွက်ဒီလေးအောင်ကြီးရဲ့အကူအညီကိုယူပြီးတော့မိမိခန္ဓာအိမ်မှာတည်ရှိနေတဲ့သံမြင်ပွင့်ခြင်းခြေသက်လက်သက်သွားရဲစားရှိတဲ့32ကောဋ္ဌတအစုဝေးတွေကိုလိုက်ပြီးကြည့်မယ်ဆိုရင်အယောင်အဆင်းအမျိုးမျိုးရှိနေတဲ့32မျိုးသောပန်းလေးတွေကိုအချီကျိုးတစ်ချောင်းဖြင့်တစ်ခုလုံးအယောင်ဆင်းအမျိုးမျိုး32မျိုးသောအယောင်ဆင်းရှိနေတဲ့ဘန်းကုန်းတစ်ခုလုံးကိုထင်းထင်းရှားရှားမြင်နေရသလို32ကောဋ္ဌတအစုဘုံတွေမြင်တွေ့နိုင်ပါတယ်။အဲဒီလို32ကောဋ္ဌတအစုဘုံတွေကိုမြင်နိုင်ပြီဆိုလို့ရှိရင်အစ္ဆဒကဘယ်ဖြစ်ဖြစ်ဗိဒကဘယ်ဖြစ်ဖြစ်ကတိုင်းကူးမယ်ဆိုလို့ရှိရင်ကတိုင်း၄မျိုးကူးလို့ရတယ်။အဲဒီလိုကတိုင်းကူးခြင်းတဲ့ပုဂ္ဂိုလ်ကတော့32ကောဋ္ဌတကိုအဝဝအောင်ခြေပြုံအောင်တော့လေ့လာရတယ်။ဣဇဒမ32ကုဋ္ဌတဗိဒ32ကုဋ္ဌတဣဇဒဗိဒတဖြည်းဖြည်းတို့ချက်ပြီးတော့လင်းအောင်ကြီးနဲ့တွေ့လိုက်တဲ့လင်းအောင်ကြီးအရက်စင်းမနာကိုလှမ်းပြီးကြည့်လိုက်တဲ့ဒေသဒီမှာလင်းအောင်ကြီးရှိနေရင်လင်းအောင်ကြီးထဲမှာတွေ့နေရတဲ့လူတွေတိရစ္ဆာန်တွေအားလုံးကိုပဲ32ကုဋ္ဌတမြင်အောင်ကြည့်ရပါတယ်။အဲဒီလိုကြည့်လိုက်လို့တော်တော်ကြီးကျင့်တတ်လာပြီဆိုလို့ရှိရင်ဣဇဒမှာရှုလို့ကောင်းတဲ့ပုဂ္ဂိုလ်ကဣဇဒကုဋ္ဌတဗိဒကပို့ရှုကောင်းတဲ့ပုဂ္ဂိုလ်ကဗိဒကုဋ္ဌတကနေပြီးတော့ကတိုင်းနေကိုကူးမယ်ဆိုရင်ကတိုင်းလင်းမျိုးရတယ်အဘိနောလို့အညိုရောင်တွေကိုအာယုံယူပြီးတော့ရှုမယ်ဆိုရင်တော့အညိုရောင်ကတိုင်းရတယ်။ကျင်ငယ်တို့လိုအစီငယ်တို့လိုဝါနေတဲ့ကုဋ္ဌတတွေကိုအာယုံယူပြီးတော့ရှုရင်တော့အဝါရောင်ကတိုင်းရှုလို့ရတယ်။သွေးငယ်တို့နေနေတဲ့ကုဋ္ဌတတွေကိုအာယုံယူပြီးရှုမယ်ဆိုရင်အနီရောင်ကတိုင်းရှုလို့ရတယ်။အယိုးငယ်တို့ဖြူနေတဲ့ကုဋ္ဌတတွေကိုအာယုံယူပြီးရှုမယ်ဆိုရင်အဖြူရောင်ကတိုင်းကူးလို့ရပါတယ်။အဲဒါဒီကတိုင်းတွေကအဖြူရောင်ကတိုင်းပဲဆိုကြပါစို့အယိုးတစ်ခုမိမိဣဇဒမှာရှုလို့ပုံကောင်းတဲ့ပုဂ္ဂိုလ်ကဣဇဒဗိဓါကရှုလို့ပုံကောင်းတဲ့ပုဂ္ဂိုလ်ကမိမိရှင်းတဲ့မလန်းမကန်3000 4000กว่าလောက်မှာရှင်းနေတဲ့ယောဂီတယောက်ရဲ့အယိုးအထွတ်အထိပ်ဥကောင်းကုန်ပေါ့အဲဒီအယိုးကိုစိုက်ပြီးတော့အဖြူဖြူလို့ရှုကြည့်ရင်အယိုးရဲ့အကုန်ပြောက်ပြီးတော့အဖြူအဝုံးအဝိုင်းပြန်နေတတ်တယ်မူလအယိုးကနေလွတ်ပြီးတော့အဖြူအဝုံးအဝိုင်းတက်တက်ပဲကျန်နေပြီဆိုလို့ရှိရင်တော့ဒီလိုကျန်နေတဲ့နမိတ်ကိုတော့မြန်သောအဖြစ်ဥက္ကနမိတ်လို့ခေါ်ပါတယ်အဲ့ဒီအဖြူမှာဘာဝနာစိတ်ကိုညီဝဆောကပ်ပြီးဒီနေအောင်ကြိုးစားလိုက်ခဲ့မယ်ဆိုရင်တော့အလွန်ကြည်လင်တောက်ပါတဲ့အဆင့်အထိကူးသွားတယ်။အလွန်ကြည်လင်တောက်ပါနေတဲ့အဆင့်မှာတချို့တချို့အတိတ်ကပါရမီအားကတိုင်းနေတဲ့ဘာဝနာနဲ့ပတ်သက်တဲ့ပါရမီအရှင်ဝါအားကောင်းနေတဲ့တော်ကောင်းများအဖို့ကတော့ဒီကတိုင်းကိုအထုမပြတ်ရဘဲနဲ့လည်းကူကူပြန့်သွားတတ်တဲ့သဘောရှိပါတယ်။ကတိုင်းဘာဝနာကံတွေကအားနေနေပြော့ခဲ့မယ်ဆိုလို့ရှိရင်ထိုချင်းကမှကြည်လင်တောက်ပါနေတဲ့ဒီအယိုးဆိုတဲ့ပြိဖက်ကအယိုးကနေပြောင်းသွားတယ်အဖြူရောင်ပရိဘကနမိတ်မှာဘာဝနာစိတ်ကိုတဏှာဤတဏှာဤစသည်ဖြင့်ဉာဏ်ဝဆောကပ်ပြီးဒီနေအောင်ကြိုးစားရတယ်။အဲဒီလိုကြိုးစားလိုက်တဲ့အပိုင်းမှာယောဂီပုဂ္ဂိုလ်ကဒီအဖြူရောင်ကတိုင်းပရိဘကနမိတ်ထဲမှာဘာဝနာစိတ်ကိုနှစ်ထားလို့ရပြီဆိုရင်တော့ထိုချင်းခံမှာပိုင်းခြားပြီးတော့ဒီကတိုင်းဟုတ်ကိုဖြန့်ပေးရပါတယ်။ဥပမာမိမိရဲ့ဉာဏ်နဲ့ချိန်ရတယ်။နှစ်လက်မှပြန်ပါစေသို့မဟုတ်သုံးလက်မှပြန်ပါစေသို့မဟုတ်လေးလက်မှပြန်ပါစေဆိုပြီးအဝိုင်းအတိုင်းဖြန့်လိုက်ရတယ်။ပြန့်သွားပြီဆိုလို့ရှိရင်နည်းနည်းဒီကတိုင်းဝကလှုပ်ရှားနေတဲ့အတွက်ဒီကတိုင်းမှာဘာဝနာစိတ်ကိုညီဝဆောကပ်ပြီးဒီနေအောင်ကြိုးစားပါငြိမ်လာပြီးကြည်လင်တော့ပါလာပြီဆိုရင်အလားတူပဲထပ်ပြီးဖြန့်ကြည့်အဲ့ဒီနီးအဖြစ်ဒီဖြည်းဖြည်းဖြန့်သွားလိုက်တာဒီဖြည်းဖြည်းအရက်ဆင်းပြက်တာအကုန်လုံးဖြူသွားဣဇဒမှာလည်းဖြူရမယ်ဗိဓာမှာလည်းဖြူရမယ်အဲ့ဒီလိုဣဇဒဗိဓာနထာနာလုံးအကုန်လုံးဖြူသွားပြီဆိုလို့ရှိရင်တော့နာယံတစ်ခုမှဥထုတ်ကလေးတစ်လုံးကိုသွားပြီးတော့ချိန်ထားသလို
မိမိနှိမ့်ဆိုင်တဲ့တဏှာအဖြစ်အောင်တဏှာမှာဘာဝနာစိတ်ကိုညှောဆောက်ပြီးဒီနေအောင်ကြိုးစားလိုက်မယ်ဆိုရင်မကြမီအတွက်မှဆိုင်ငါငါးပါးလည်းထင်ရှားလာတတ်ပါတယ်အဲဒီဆိုင်ငါတွေကထင်ရှားလာပြီဆိုလို့ရှိရင်ခုနကပြောတဲ့အတိုင်းပဲတဏှာဤတဏှာဤလောဘာဝနာစိတ်ကညှောဆောက်ပြီးဒီတဲ့ပုဂ္ဂိုလ်ကထိုသမารိမှာထားပြီးတော့မိမိရဲ့ဘဝမနောဒွါရမနောအကြည်ကိုသိမ့်စီလိုက်တဲ့အခါမောဝင်မနောအကြည်မှလည်းဒီအဖြစ်အောင်ကတိုင်းပရိဘကနမိတ်ကလာပြီးထင်နေတာတွေ့ပါတယ်အဲဒီချိန်ကမှဆိုင်ငါငါးပါးကိုဆင်ခြင်လို့ရတယ်ဇံကငါးပါးဆင်ခြင်လို့ရပြီဆိုရင်တော့ထိုပုဂ္ဂိုလ်ကအဲ့ဒီဇံကိုအခြေခံပြီးတော့ဝိတ္တဝိသရပိတိဒုက္ခဧကဂရခေါ်တဲ့ဇံကငါးပါးကိုဆင်ခြင်လို့ရရင်ပရမဇံကနေဒုတိယဇံဒုတိယဇံကနေတတိယဇံတတိယဇံကနေသုတဇံကုရတယ်။အဲ့ဒီလိုကုလို့အောင်မြင်မှုရတဲ့ပုဂ္ဂိုလ်ကနောက်ထပ်ဘယ်ကတိုင်းကိုပြောင်းမလဲပြောင်းလို့ရပါတယ်နော်။သဘင်ညိုနေတဲ့သဘင်တစ်ခုကိုအာယုံယူပြီးတော့အညုံယောင်ကတိုင်းကုသုတဇံပေါက်နိုင်တယ်အလားတူပဲ။အလုံးယောချက်သို့ပဲကောင်းနေတဲ့ငင်ရုလို့ကုဋ္ဌာတတခုကိုအာယုံယူပြီးတော့အဝါယောင်ကတိုင်းရှုကြည့်သရုဒ္ဓဇံအဖြစ်ပေါက်ဆိုင်တယ်။ဒွေငယ်တို့နေနေတဲ့ကုဋ္ဌာတတခုကိုအာယုံယူပြီးတော့အနိယောင်ကတိုင်းပွားကြည့်သရုဒ္ဓဇံအဖြစ်ပေါက်ဆိုင်တယ်။လောကမှာကြည့်ပေါ့နော်။ရှင်ကြီးကျင်ငယ်ဆိုတာအလွန်ယွန်ရှာဆက်စုပ်ပဲကောင်းနေတဲ့သဘာဝတစ်ခုဖြစ်တယ်။ဒီလိုယွန်ရှာဆက်စုပ်ပဲကောင်းနေတဲ့သဘာဝတွေတဲကလည်းယောနိသောမတဏိကာရခေါ်တဲ့နိမလမနှလုံးသွင်းခြင်းဆိုတဲ့သဘောတရားတစ်ခုကမိမိရဲ့တန်တမှာထင်ရှားရှိနေခဲ့မယ်ဆိုရင်အလွန်ယောချာဆက်စုပ်ပဲကောင်းနေတဲ့ဒီခန္ဓာအိမ်ထဲကသရုတ်တဇံတမာတိဆိုတဲ့အလွန်တန်ဖိုးရှိနေတဲ့ဘာဝနာဆိုတဲ့အနှစ်သာရတွေကိုထုတ်ယူတတ်မယ်ဆိုရင်ယူလို့မရနိုင်ဘူးလားမရနိုင်ပါလေဒါကတန်ဖိုးမရှိတဲ့ခန္ဓာအိမ်ထဲကနေတန်ဖိုးရှိနေတဲ့ဘာဝနာဆိုတဲ့အနှစ်တရားကြီးနီးမှလမ်းမှနှလုံးသွင်းတတ်တဲ့ယောနိသောမနတိကာရထင်ရှားရှိနေတဲ့ပုဂ္ဂိုလ်အဖို့အချိန်မရွေးထုတ်ယူလို့ရတယ်ဒီလိုယဉ်ကျေးမှုလေးတွေပေါ့နော်ဘုရင်တို့သာသနာတော်ကြီးကပေးထားတာဖြစ်တယ်ဒီယဉ်ကျေးမှုလေးတွေတည်တတ်အောင်ဘုန်းကြီးတို့ဝိုင်းပြီးမဆောင်ရွက်သင့်ဘူးလားဆောင်ရွက်သင့်တယ်ဒါဓမ္မသင်္นานเจ้าမှာရှိတဲ့ပုဂ္ဂိုလ်တွေဟာဇာဘေသင်္นานသင်တဲ့အဆင့်လောက်တည်းရတတ်မနေပဲတကယ်လက်တွေ့ကျင့်နေတဲ့အဆင့်အထိရောက်အောင်ကြိုးစားဖို့မလိုဘူးလားလိုတယ်ဘာဖြစ်လို့လဲသင်နေတဲ့ပုဂ္ဂိုလ်တွေကမိမိအကျိုးအတွက်ဆိုတာလဲမှန်တယ်သာသနာတော်အတွက်ဆိုတဲ့ဥတည်ချက်တွေလည်းမရှိကြဘူးလားရှိနေကြတယ်မိမိတို့ရဲ့သာသနာတော်ကြီးတို့တဲ့ဈေးကရင်အတွက်ကြီးပွားရင်အတွက်ကဒီအခြေခံအုံမြင့်ကလေးတွေတိလာကျင့်ခြင်းရှိတယ်သမားတိကျင့်သိရှိတယ်ပညာကျင့်သိရှိတယ်ဒီကျင့်သိလေးတွေကိုမိမိတို့ကိုယ်တိုင်လက်လက်တွေကျင့်ပြီးတော့သူတို့ဘာတွေကိုလည်းတစ်ဆင့်လက်ဆင့်ကန့်နိုင်မယ်ဆိုရင်ဒီသာသနာတော်ကြီးတွေအခြေခံကတည်တဲ့နဲ့အဆင့်မရောက်ဘူးလားရောက်သွားနိုင်တယ်နော်ဘုန်းကြီးတို့ရဲ့သာသနာတော်အခြေခံကတည်တဲ့ရဲ့အတွက်ကမိမိတို့ကိုယ်တိုင်လက်လက်တွေကျင့်ဖို့လိုတယ်သူတို့ဘာတွေကိုလည်းလက်တွေကျင့်နိုင်အောင်ညွှန်ကြားပြတာပေးဖို့မလိုဘူးလားလိုအပ်နေတယ်နှစ်ခုလိုအပ်တယ်နော်အဲဒီတော့ဒီလောက်တင်လာဆိုတော့မကတိပါဘူးနော်အဲဒီလိုနီလကတိုင်အညိုယောကတိုင်ဝိဒကတိုင်အဝါယောကတိုင်လောဟိတကတိုင်အနိယောကတိုင်ဩဒရကတိုင်အဖြောကတိုင်အဲ့ဒီကတိုင်၄ခုကိုခုလို32ခုထားတာအစ္ဆဒကပဲဖြစ်ဖြစ်ဝိဒကပဲဖြစ်ဖြစ်ရှုပါသုံးသပ်ပြီးတော့သရုတ်တဇံဆိုတဲ့ဘာဝနာအနှစ်ကိုထုတ်ယူနိုင်တဲ့ပုဂ္ဂိုလ်တဦးကနော်ခုလိုအတာကူးတဲ့လာတကူးပဲဆိုကြပါစို့ဘရောက်တင်ရွှေရီလူနေတဲ့ဘရောက်ပင်တစ်ခုကိုလှမ်းကြည့်လိုက်ပါအဝါယောကတိုင်ရှုလိုက်လွယ်လွယ်လေးဖြစ်သွားပြီအကျော်ပန်းတို့လိုဖြူနေတဲ့အကျော်ပင်တစ်ခုမှာအဖြူလိုက်အဆုပ်လိုက်ပွင့်နေတဲ့ဗန်းတခိုင်ကိုလှမ်းကြည့်လိုက်အဖြူကတိုင်းကူလွယ်လွယ်လေးနဲ့ကူလို့ရတယ်။နင်းစီပန်းနင်းနေတဲ့နင်းညာနေတဲ့နင်းစီပန်းတစ်ပွင့်ကိုကြည့်ပြီးတော့အနီယောကတိုင်းကူမယ်ဆိုလေလွယ်လွယ်လေးနဲ့ရတယ်။အဲဒီတော့ခွန်ကြီးပြောနေတာကဒီပန်းလေးတွေကိုခေါင်းမှာပန်းဆင်းမဲ့အစားပန်းဆင်းလိုက်ချင်းဒီဟိုတော့အကြောင်းကြောင့်မိမိတို့မှာဘယ်လိုကုသိုလ်တရားတွေကတိုးပါမလဲပြန်ကြည့်။အဲဒီပန်းလေးတွေကိုကြည့်ပြီးတော့ခုလိုကတိုင်းတွေပွားများတတ်လို့လွယ်လွယ်ကူကူနဲ့သရုတ်တရားတမာတိအထိပေါက်နိုင်မယ်ဆိုရင်ဒီလိုယဉ်ကျေးမှုလေးတွေကိုမိမိတို့ရဲ့တန်တမှာကိမလာအောင်ကြိုးစားအထောက်ချင်းတည်မိမိတို့ရဲ့တန်တမှာကုသိုလ်တရားတွေများစွာတိုးပါဖို့အကြောင်းမဖြစ်ဘူးလားဖြစ်နေတယ်ဒါကြောင့်ဓမ္မကိုဓမ္မလို့ထင်ရှားပြနေခြင်းသည်များစွာသောတရားအပေါင်းတို့ရဲ့ချမ်းသာဒုက္ခရရှိဖို့ရန်အတွက်လည်းဖြစ်တယ်များစွာသောကောက်ဖို့ကုသိုလ်တွေယောစီစိတ်ထွက်လာဖို့ရန်အတွက်အကြောင်းတစ်ခုလည်းဖြစ်တယ်လို့မြတ်စွာဘုရားဟောတယ်ဓမ္မကိုဓမ္မလို့ထင်ရှားပြနိုင်တဲ့အတွက်ရရှိလာတဲ့အကျိုးတရားတွေပဲအဲဒီလောက်နေရနေရမလားဆိုတော့မကတည်ဘူးအဲ့ဒီပုံစံနီလကတိုင်ပိတကတိုင်လောဟိတကတိုင်ဩဒရကတိုင်ခေါ်တဲ့ဒီကတိုင်၄ခုလောက်ကိုအောင်မြင်ဖို့ရရှိနေတယ်သူတော်ကောင်းတဦးကဘာဝနာအရှိန်တော်လေးအကောင်းလာပြီဖြစ်တဲ့အတွက်မြေကြီးတဏှာလောက်မှာပေါ့ဒုက္ခလေးတစ်ချောင်းတည်းပဲဖြစ်စေတပေပတ်လေလောက်ရှိတဲ့အဝဝိုင်းလေးတစ်ခုပြုလို့မြေလေးကိုအသာလေးခဲလုံးတို့အမိုက်တို့မြက်တို့မရှိအောင်နည်းနည်းလေးတန်းရှင်းလိုက်အဝဝိုင်းလေးတစ်ခုလုပ်ပြီးတော့မတ်တရရပြီးနမိတ်ကလေးယူကြည့်ပါလွယ်လွယ်နဲ့နမိတ်ရတယ်ဘာဖြစ်လို့လဲ
ရှင်းရှင်းသောဘာဝနာတမာတိတွေကနောက်နောက်သောဘာဝနာတမာတိအားအာဇီသောမိယာဥပနိဒေယပစ္စယတတိဖြင့်ကျေစုပြုပေးနေတယ်။ကျေစုပြုပေးနေတဲ့အတွက်ကြောင့်သူပုဂ္ဂိုလ်ကနမိတ်ယူလိုက်မယ်။ပထဝီပထဝီဆိုပြီးတော့နမိတ်ကိုယူလိုက်မယ်ဆိုလို့ရှိရင်လွယ်လွယ်လေးနဲ့ရတယ်။အခဲခဲရှိခဲ့မယ်ဆိုရင်တော့မိမိရရှိပြီးတဲ့ကတိုင်းတစ်ခုဩဒရကတိုင်းဖြစ်စေသို့မဟုတ်နိလပိတ္တလောဟိတဩဒရကတိုင်းလေးခုလုံးကိုပဲဖြစ်စေဒုညမှာမတ်တရပြီးတမာတိထောင်လိုက်ပါ။တမာတိကအောင်မြင်လို့သုဒ္ဓဆန်တမာတိလောက်အထိပေါက်သွားတဲ့အခါမှာမျက်လုံးဖွင့်ပြီးတော့ဒီနမိတ်ကိုယူလိုက်ရင်လွယ်လွယ်နဲ့ရတယ်။အဲ့ဒီလိုလွယ်လွယ်နဲ့ရရှိတဲ့အချိန်ခါမှာထိုယောဂီတို့တော်ကောင်းကဗဒဝိကတိုင်းကုန်းကိုနမိတ်ယူလို့ရပြီဆိုလို့ရှိရင်ယူလို့ရတယ်ဆိုတော့ကတော့မြေကြီးမှာရှိတဲ့ပုံသဏ္ဍာန်အတိုင်းမိမိရဲ့ရှေ့တဲ့လောက်မှာမျက်လုံးမှိတ်ထားတော့လဲဒီမြေကြီးအိုးအဝိုင်းကိုမြင်နေပြီဆိုရင်တော့ဒါနမိတ်ယူလို့ရပြီဆိုပါတယ်။အဲ့ဒီလိုနမိတ်ယူလို့ရနေတဲ့ပုဂ္ဂိုလ်ကဒီနမိတ်ကိုပဲဆက်လက်ပြီးတော့ပွားများအထုတ်မယ်တော့မဟုတ်ဒီနေရာမှာသွားထမ်းပြီးတော့ပွားများအထုတ်ခဲ့မယ်ဆိုလို့ရှိရင်လဲအစဉ်တိုင်းသာပေါင်းရပါခြင်းသရုတ်တဇံသမာတိအတိပေါင်းနိုင်တယ်။အလားတူပဲရေနဲ့ရှိနေတဲ့ရေအင်းတို့နဲ့ရှိနေတဲ့ရေလေးတစ်ခုကိုကြည့်ပြီးတော့အာဘောကတိုင်းကိုပေါင်းမြရင်လဲသရုတ်တဇံသမာတိအတိပေါင်းနိုင်တယ်။နောက်တစ်ခုသမီးချက်နေတဲ့မိဘမှာရှိတဲ့မိတောက်နေတဲ့မိလေးကိုကြည့်ပြီးတော့ဒီသောကတိုင်းပေါင်းမယ်ဆိုလို့ရှိရင်လဲသရုတ်တဇံအတိပေါင်းနိုင်တယ်။ဝါယောကတိုင်းကတော့နည်းနည်းလေးခက်တဲ့အတွက်ကတိုင်းတစ်ခုကိုမှလင်းအောင်ကြီးစွန့်ရင်ရသည့်တိုင်အောင်သရုတ်တဇံလောအဋ္ဌိပေါ့အထုတ်ထိုင်တဲ့ပုဂ္ဂိုလ်ကအဲ့ဒီလေးယောက်ကြီးအကူအညီယူပြီးတော့မိမိပန်းမှာလာတိုးနေတဲ့လေသို့မဟုတ်သစ်ပင်မှာလာတိုက်ခတ်နေတဲ့လေကိုလှမ်းပြီးအာယုံယူလိုက်မယ်ဆိုရင်လေဝါယောကတိုင်းရှုလို့ရပါတယ်သရုတ်တဇံသမာတိအဋ္ဌိပေါ့ရှုလို့ရတယ်အဲ့ဒီလိုကတိုင်းတွေကိုပွားများပြီးတဲ့သူတော်ကောင်းတို့ကအာလောကုလလင်းနေတဲ့အလင်းရောင်တစ်ခုကိုအာယုံယူပြီးအာလောကကတိုင်းကိုပွားရင်လေလွယ်သွားပြီသဘိတ်ချီလေးတို့လိုအဝဲဝိုင်းလေးတစ်ခုကနေပြီးတော့အာဂတအပေါကြားလေးတစ်ခုကိုကြည့်ပြီးတော့အာဂတကတိုင်းပွားမယ်ဆိုလေလွယ်သွားပြီပထဝီကနေပြီးတော့ခုလိုအာခန္ဓာအဋ္ဌကတိုင်းစေဘမှာသရုတ်တဇံတမာတိပေါ့အောင်ရှုနိုင်တဲ့ပုဂ္ဂိုလ်တွေကအရုပဇံတမာပတ်တွေကိုဆက်လက်ပြီးကုမယ်ဆိုရင်လည်းခုလိုရသွားပြီအကဲခုလိုပဲဖြစ်စေမခုလိုပဲဖြစ်စေမိမိတို့ကဝိပဿနာကုကျင်တယ်ဆိုလို့ရှိရင်ဒီတမာတိတွေကိုအခြေခံပြီးတော့မိမိခန္ဓာအိမ်မှာဓာတ်ကြီးလေးပါးကိုဥတည်ပြီးတော့ရုပ်တွေသိသိမယ်နံတရားတွေသိသိမယ်အကြောင်းတရားအကျိုးတရားတွေသိသိပြီးတော့အကြောင်းတရားနေတဲ့ကွာဒီရုပ်နံတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးဓာတ်တင်ပြီးတော့ဒီနေ့ညဝိပဿနာရှုမယ်ဆိုရင်တော့စိတ်ဓာတ်သူတွေကြောင့်တခါကြီးတို့လိုအနာဂါမိမညာဘုံညာစိတ်တိအထိရောက်ကောင်းရောက်နိုင်ပါတယ်။ဒီတဲ့ပါရမီတွေကညင်ညောင်းမယ်ဆိုလို့ရှိရင်လည်းအရတ္တမေအရတ္တဘုဒ္ဓပေါကောင်းပေါက်နိုင်ပါတယ်နော်။ဒါကြောင့်ဒီနေ့တော်ကောင်းတွေလည်းစိတ်ဓာတ်သူတွေကြောင့်တခါကြီးဓမိကဥပဒကကြီးတို့ကိုအတုယူပြီးတော့ကတိုင်းဆေပါတမပတ်ရှင်ပါအစရှိတဲ့တမထဘာဝနာတွေကိုလည်းကျင့်ကြံကြုပ်ကိုပွားများအထောက်နှံ့ကြပါစေ။ဝိပဿနာဘာဝနာကမ္မထာတွေကိုလည်းကျင့်ကြံကြုပ်ပွားများအထောက်နှံ့ကြပါစေလို့တိုင်တွန်းပြီးတော့ပြတရားသိကြအောင်နော်ဟိတဝဂမိပပဉ္စိတုတန်တော်ဂမိရစိန်တကာတေတုံမိပြနုတိခာဟောပပိစိတာတုပေတလာတန်တော်ဖေယအလျာပိစိင်္ဂါနှင့်အရိယာနှွယ်လောင်းဟောတို့ရှိကသူတော်ကောင်းတို့သည်ဂမိရစိန်တကာနည်းနည်းသည့်တသဘောတွေကိုနည်းနည်းစွာကြံစည်အကြံကောင်းဝင်တော်မူကြကုန်သည်ဖြစ်၍ကာမိရှိကပြုဖန်ကုသိုလ်ကံတို့စီမံထောက်မှလက်ရောက်ရသောညာလာဇနီသည်ကြည်ကျင်းကဲ့နှင့်ဤနယ်ရောရုံကိုယ်တော်တို့ပိုင်သာသည့်ကာမဝတ္ထုအစစတို့ကိုဟိတဝါငါတို့ပိုင်ညာဤကာမတရားတို့သည်အများနှင့်ဆန်ဆန်းပိဋကဝန်ချမ်းယန္တိကမြောင်များတကယ်ကိုကြောင်းလံပွဲဒီပါတကားဟုကြောက်ရောညာကျွယ်လွတ်လွတ်ကြီးဆုံးပေတော်မူကြကုန်သည်ဖြစ်၍ပပင်းစိန်သူဂရဝါဒတမတာဟုကိစ္စများများလူတို့ဘဝနှောင်းကိုလွတ်အောင်ကြုံလျက်ယုံခံထွက်၍နှစ်သက်ရှင်လန်းရှင်ဟံပြည့်၍တောထွက်တော်မူကြလေကုန်၏ဒုမေပီမြတ်နေခမဒါအတရားဟုသန္နာကိအောင်တင်သူတော်ကောင်းတို့သည်လည်းပဲမပင်စီတာဝတ္ထုကာမဟုသည်များမှမရအရာကြုံလျက်ယုံခံထွက်ကြကုန်သည်ဖြစ်၍သူဘေဒလာသမရိတာမိဖြာခုံမင်းပုံအတွင်သို့ရှိခင်လေးမြတ်နှစ်သက်အတော်သီလကိုသည်ကိုငါရှိကြကုန်သည်ဖြစ်၍ဒီထုဖျားအလျာပစ္စေကာနှင့်အရိယာနှွယ်လောင်းဟောတို့ရှိကသူတော်ကောင်းတို့ကိုအနုတေခာဟောအတုလိုက်ခာကျင့်တရာကိုကျင့်ကမသွေအာထုတ်နိုင်ကြပါစေကုန်သတည်း